မင်္ဂလာပါရှင်ပြည်내အစိုးရအဖွဲ့ဝင်ကြီးချုပ်နဲ့တကွာဧည့်သည်တော်များရောက်ရှိလာပါပြီရှင်လာနေရှင်းပြပါဦးဒီလိုစီးတဲ့ကောင်တွေဝတ်တောက်တယ်မြန်မာနိုင်ငံလုံးဆိုင်ရာအိန္ဒိယတာမတ်ကြီးရောက်ရှိလာတာဖြစ်ပါတယ်ရှင်भारत राज दूतावास माननीय His Excellency अभय ठाकुर जी बता रहे हैंပြည်내ဝန်ကြီးချုပ်အိန္ဒိယတာမတ်ကြီးနဲ့တကွာဧည့်သည်တော်များအားဘုရားကျောင်းမှတာဝန်ရှိသူများကပန်းကုန်းစုကြိုဆိုပေးရန်ဖြစ်ပါတယ်ရှင်မင်္ဂလာပါမင်္ဂလာပါ